ဒီအပိုင်းမှာဒီ budget smartphone တွေဖြစ်တဲ့2သိန်းခွဲနဲ့3သိန်းညမှာရှိတဲ့ကျွန်တော်တို့ဖုန်းတွေကို unbox လုပ်ပြီးတော့မိတ်ဆက်ပေးဖို့အများကြီးရှိပါတယ်အကျွေးတွေတင်နေတာပေါ့ဒီနေ့ကတော့ဒီလေးလုံးတွေကအရင်ဆုံး50 megapixel ကင်မရာပါတဲ့ Realme ကျွန်တော် C25Y လေးနဲ့အရင်ဆုံး unbox လုပ်ပြီးတော့ကျွန်တော်မိတ်ဆက်ပေးပါမယ်ဒီ Realme C25Y ကကျွန်တော်ပုံမှန်ဈေးက2,900,900ရှိပြီးလောလောဆယ် promotion ကာလရှိတဲ့အတွက်သူ့ရဲ့ဈေးနှုန်းလောလောဆယ်2,500,900နဲ့2,000 discount ပေးနေတာကြောင့်ဒီကောင်လေးကိုအရင်ဖောက်ပြီးတော့ကြည့်လိုက်ရအောင်ပါdisplay အနေနဲ့ကတော့Realme ရဲ့ထုံးစံအတိုင်း6.5 inch IPS LCD HD display ကိုပဲအသုံးပြုပေးထားတာတွေ့ရပါတယ်ဒီကောင်ကကျွန်တော်တို့9000 mAh battery ပါတယ်50 megapixel ကင်မရာပါတယ်ဖုန်းတစ်လုံးဖြစ်တယ်နောက် quick charging 18W ပါတယ်ဆိုတာမဆိုဘူးနောက်သူ့မှာပါတဲ့ SoC ကတော့ Uni SoC T618 သုံးထားတယ်လို့ပြောထားတယ်အဲ့ T618 ရဲ့ဒီ performance ကကျွန်တော်တို့ဒီမှာ Realme 9မှာသုံးထားတဲ့ Helio G80 တက်နည်းနည်းလေးပိုတာတယ်ကောင်းတယ်လို့ပြောတာလေးတွေ့တယ်ပေါ့အဲ့တော့တကယ်ရောကောင်းလား gaming performance လည်းဘယ်လိုရှိတော့ကျွန်တော်တို့ဒီ Realme C25Y လေးကို unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါ Okay အဲ့တော့ကျွန်တော်တို့စဖောက်လိုက်ရအောင်ပါကျွန်တော်တို့ C25Y ပါဒီပါလဲကြည့်အောင်ဒီဇိုင်းပိုင်းအနေနဲ့လေကျွန်တော်လည်းအခုမှမြင်ဘူးမှာဒါကြီးဖောက်မယ်ဟိတ်ဆိုပြီးတော့ဒါ unbox မလုပ်ရသေးဘူးပေါ့ဒီကောင်ဆီလီကွန်တော့မပါဘူးဗျ C25Y မှာလောတဲ့ဒီမှာတော့ catalog ပါမယ်စင်ထရီပင်စင်အင်ဂျင်နာပါမယ်နော်ဒါကျွန်တော် user guide နဲ့ warranty book ပါမယ်ပေါ့နော်ဆက်တာထားပါခဏပြီးရင်ဖုန်းလေးကိုကြည့်လိုက်အောင် okay ဒါ black color လှတယ်ရောဒီဇိုင်းလေးမစိုးဘူးဒါပေမဲ့ Realme တွေကတော့ဗျာ9000 mAh battery မှာဒီဇိုင်းအသားသားနေနည်းနည်းထူတယ်ဆိုတဲ့ feeling တော့ခံစားရသေးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဟိုဟာတွေမှာတော့ဒီလောက်9000 mAh ကိုနည်းနည်းထူတယ်လို့ခံစားရတယ်ပေါ့နော်ဒီမှာဒါ Realme ဒါ C25Y မှာကင်မရာ travel camera ဆက်တဲ့50 megapixel main camera ရဲ့2 megapixel portrait lens ရဲ့2 megapixel macro camera ရဲ့ပါပါတယ် fingerprint နဲ့တခါတည်းပါဝင်ပါတယ် RAM 464 speaker ကတော့ကျွန်တော် mono speaker ပဲပါပါမယ် display အနေနဲ့ကတော့သူတို့ပြောတာတော့ဒီကောင်က IPS LCD HD display ကိုသုံးယူထားပြီးတော့ Realme ရဲ့ထုံးစံတိုင်းပဲဟဲ့လားကျွန်တော် notch လေးနဲ့ပဲလာပါအောင်မယ်ကျွန်တော် port ကတော့ micro port ပဲပါပြီးတော့Type C မဟုတ်သေးဘူးပေါ့နော်ဒါပေမဲ့ 18W charging support ပေးတယ် 3.5mm jet port ပါမယ်ဒီ design အသွင်ပြင်ရတော့ကျွန်တော်တို့အရင်ထွက်နေကြ Realme ဒီကျွန်တော်တို့ entry budget smartphone တွေမှာတွေ့နေကြ design အတိုင်းပဲပေါ့နော်အရင်ကြီးဘာမှပြောင်းလဲဘူးနောက်မှာဒီ line လေးတွေ shape လေးတွေထည့်ထားတာဘာနဲ့တော့သွားဆင်ထုံးဆိုတော့ကျွန်တော်တို့ Realme 6i တို့ဘာလို့မှတွေ့တဲ့ design မျိုးပဲဒီမှာ shape လေးတွေပါတယ်ဗျာเนาะဒီမီးအရောင်လေးဆိုတော့မြင်ရလားမသိဘူးဒီ grid ကအခြေလေး line စင်းလေးတွေပဲထည့်ပေးထားတယ်ပေါ့နော်ရုံနောက်က cover plastic သားပါပဲဘာမှထွေထူးပြောစရာမရှိပါဘူးbig quality ကတော့ပုံမှန်ကျွန်တော်တို့ဒီ C series မှာတွေ့နေကြပုံစံတိုင်း design အသားနာဒီတိုင်းပါပဲဘာမှမပြောင်းလဲပါဘူးတစ်ချက်ကျွန်တော်တို့ဗာကြည့်စရာရှိဆုံးဆိုတော့ single box အနေနဲ့ကတော့အားလုံးမြင်တဲ့အတိုင်းပဲကျွန်တော်တို့ဒီမှာsingle နှစ်ကက် memory card တစ်ခါတည်းအသုံးပြုနိုင်ပါတယ်အဲ့တော့ဒါဖွင့်ပြီးတော့ကျွန်တော်ခဏစောင့်ရမယ်ပေါ့ပြီးရင်တော့ကျွန်တော် Cora တွေပါရလာတစ်ခါတည်းဆက်ပဲမယ်ပြီးရင်ကျွန်တော်ဒါမှာmicro jaw ပါမယ်ပြီးရင် 18W quick charging ကောင်းတစ်ခါတည်းပါပါတယ်เนาะကျွန်တော် 18W တစ်ခါတည်း support ပေးပါတယ် 18W support ပေးပါတယ်အဲ့တော့ 18W ခေါင်းရယ်ဂျိုးရယ်ပါမယ်နောက်ဖုန်းပါမယ်ပေါ့နော်ဖုန်းပါမယ်ဒါပါပဲအဲ့တော့ Realme ဝယ်မယ်ဟိဆိုရင်ဒါပဲပါပါမယ်ဆီလီကွန်တော့မပါသေးဘူးပေါ့နော်ကျွန်တော်ဆီလီကွန်တက်ပြန်ဝယ်သုံးရပါမယ်သူ့မှာပါဝင်တဲ့ Uni SoC T618 ကတော့ကျွန်တော်တို့Realme 9မှာပါဝင်တဲ့ G18 ထက်ပိုကောင်းတယ်လို့တော့ဆိုရပေါ့နော်အဲ့တော့အဲ့ကောင်လေးကဘယ်လိုရှိတော့ကတော့ကျွန်တော်တို့နည်းနည်းစမ်းပေးမယ်ပေါ့အဲ့ဒါကတော့ချိုင်းနေနေပြီးပြတ်သွားတော့စမ်းလို့ရတာဒီချိန်မှာပါစမ်းလို့ကောင်းလို့ဆိုတော့ကျွန်တော်တို့display လေးစမ်းကြည့်အောင်ပေါ့နော်ဒီ Realme C25Y ရဲ့ display နဲ့အတန်လေးစမ်းကြည့်မယ်ပေါ့ဒါသူ့ရဲ့ display ပါအလင်းကတော့ကျွန်တော်တို့အဆုံးထိမတင်ထားသေးဘူးပေါ့နော်
brightness အနေနဲ့ဆိုရင်သူက420 420အထိ nit ကြာဆိုတော့ brightness ကတော့လုံးဝအလင်းရပါတယ်ပေါ့နော်ကျွန်တော်ဒီမှာဒါစူးထွက်နေအောင် display ကကျွန်တော်တို့ HD display ဆိုတော့ quality မှာကျွန်တော် advanced မှာ1080p နဲ့ကြည့်လို့ရပါတယ် HD display ဆိုပေမဲ့လည်းအတန်ကတော့ကျွန်တော်တို့mono speaker ပဲပါပါတယ် stereo speaker မဟုတ်ပါဘူးဒါကတော့ Realme C25Y ရဲ့ရုပ်ထွက်တဲ့အတန်လေးပါဒါကတော့ကျွန်တော်တို့ရုပ်ထွက်တဲ့အတန်လေးကိုကြည့်ခဲ့တာပါ fingerprint ကကျွန်တော်မျက်နှာထဲမှာပါပါတယ်အဆင်ပြေပါတယ်ဒီ Realme ဖုန်းလေးဝယ်ရင် Realme တွေက Google service တွဲပူစရာမလိုပါဘူး Google service တစ်ခါတည်းပါမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီဖုန်းပြောမယ်ဖုန်းခေါ်မယ်ဟေ့ဆိုရင်လည်းကျွန်တော်တို့ဒီမဲ့ဒီ call record ပေါ့နော်ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာသုံးဖို့ call record လည်းတစ်ခါတည်းပါတာတွေ့ရပါတယ်เนาะ call recording လည်းပါပါမယ်ပေါ့เนาะဒီ C25Y ကိုဝင်မယ်ဟေ့ဆိုရင်ပုံမှန်ကျွန်တော်တို့သုံးနေကြGoogle service အားလုံးအဆင်ပြေပြေသုံးလို့ရပါတယ်ကျွန်တော်တို့ graphic set လေးပြချင်တာပါအဓိကကျွန်တော်တို့ဒီမဲ့ဒီကျွန်တော် refresh rate က high ထိရမယ် graphic က ultra ထိတင်ပြီးတော့ဆော့လို့ရပါမယ်အဲ့ဒါလေးကတော့ကျွန်တော်တို့mobile legend ဆော့တဲ့သူတွေအတွက်မစိုးဘူးပေါ့เนาะအဲကျွန်တော် graphic ကို ultra ထိရပါတယ်ပေါ့เนาะအဲ့တော့ဒီကောင်ရဲ့ graphic setting လေးကျွန်တော်ပြပေးမယ်เนาะအဲ့တော့ဒီဈေးတန်းဝန်းကျင်မှာတော့မစိုးဘူးပေါ့နော်ဒီ2သိန်း6တော့နောက်တစ်ချက်အနေနဲ့ဘာကောင်းတော့ဆိုတော့သူ speaker ပေါ့ speaker ကကျွန်တော်ဒီနားမှာထည့်ပေးလိုက်တာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ gain ဒီလိုကင်ဆော့မယ်ဟေးဆိုရင်ကိုယ့်ရဲ့လက်ကြီးနဲ့ speaker ကိုပိတ်မှာမပူရတော့ဘူးအဲ့တစ်ချက်တော်အဆင်ပြေတယ်နောက်သူ့ရဲ့ SoC T718 ကကျွန်တော်တို့တော်တော်များများပေါ့နော်ဗမာပြည်ကကလစ်တော်တော်များများဆိုတဲ့ဒီPUBG တို့ Mobile Legend တို့ graphic မဆိုးဘူးနောက်သူ့Geoscope ကဒီဈေးနှုန်းဝန်းကျင်မှာအကောင်းဆုံးလို့ပြောလို့ရတဲ့ Geoscope လို့ပြောပါတယ်စမ်းခိုင်းတဲ့ကလေးတွေကိုเนาะကျွန်တော်တို့ကလေးတွေစမ်းခိုင်းကြတော့ graphic ဆိုရင်လည်း smooth ကို ultra ထိရမယ် balance ကိုလည်း ultra ထိရပါမယ် smooth ကို ultra balance ကိုလည်း ultra HD ကို high ထိထားပြီးတော့ဆော့လို့ရပါတယ် HDR တော့မပွင့်ပါဘူးဒါပေမဲ့ဒီ smooth အနေထားနဲ့ဒီ balance အနေထား high အနေထားမှာကျွန်တော်တို့သူ့ရဲ့ sensitivity ဖြစ်တဲ့ Geoscope ကတော်တော်ကိုဒီအဆင်ပြေတယ်လို့ပြောပါတယ်ပေါ့တယ်ပေါ့နော်ဒီ Realme 10တို့ဘာလို့မှဒီ Note 11 4G တို့မှာသုံးနေဟိဆိုတော့သူ Geoscope ကနည်းနည်းလေးလေးချင်တယ်လို့ပြောတယ်အဲ့တော့မဆိုးပေါ့နော်ဒီဈေးနှုန်းဝန်းကျင်မှာမဆိုးတဲ့ performance ကြီးရလို့ပြောလို့ရပါတယ်ဒါကတော့ gaming အနေနဲ့ PUBG နဲ့ကျွန်တော်တို့ mobile legend ကိုစမ်းထားတာကိုပြောပြပေးတာဖြစ်ပါတယ်ကျွန်တော်ကင်မရာဘိုင်းကိုဆက်ကြည့်အောင်ပေါ့နော်ကင်မရာ setting တွေကြည့်လို့ရအောင်ကျွန်တော်တို့ဒီမှာဟိုလုပ်ပေးထားတယ်ပေါ့ဒီဘက်မှာကျွန်တော်တင်ပေးထားတယ်ကင်မရာကပါတဲ့ feature တွေကိုပြောရမယ်ဟိဆိုတော့သူ့ရဲ့ main camera က15 megapixel main camera ပါတယ်နောက်2 megapixel ဒီမဲ့နော်15 megapixel main camera ပါတယ်2 megapixel ultra wide lens နောက်2 megapixel depth sensor ပါတယ်ပေါ့ပုံမှန်ကျွန်တော်တို့ဒီ capture ကတော့ပုံမှန်ရိုးပုံပဲကျွန်တော်တို့ရိုက်တာRealme မှာတစ်ချက်ကောင်းသွားတာဒီ filter ပေါ့နော်လူပုံရိုက်ချင်ရဲ့အမဲသက်ဖြောက်တာတို့ skin tone တွေ smooth လုပ်တာတို့ဒီ feature လေးတွေဒီမြင်နဲ့ဒီ feature လေးတွေပါလာတာအဲ့ဒီတစ်ခုကတော့ကျွန်တော်တို့Realme မှာကောင်းသွားပါဘောနော်ဒီနောက်ပြီးရင်ကျွန်တော်တို့ portrait move ကလည်းသူက aperture တွေကိုစိတ်ကြိုက်ကျွန်တော်တို့နောက်ကဝါးဟုံကိုလုပ်လို့ရတယ်ဒီ aperture သေးလေးနောက်ကပိုဝါးလေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီမိုးပေါ့နော်မိုးထဲမှာ back shot ကတော့ကျွန်တော်ကန်းဂျီတို့ဘာလို့မှာဟာလာခုံလိုက်တယ်ပြန်ကြတဲ့ပုံတွေတခါတည်း back shot ရိုက်လိုက်ပြီဆိုတော့ ਨੇ တစ်စက္ကန့်မှာ15ပုံပုံနေတယ်အဲ့ဒီထဲမှာကိုလိုချင်တဲ့ပုံကြီးက back shot ပေါ့နော် filter တွေသုံးလို့ရမယ်အဲ့ဒီထဲမှာကျွန်တော်15 megapixel ဆိုရင်တော့သူ့ရဲ့ main camera ဖြစ်တဲ့15 megapixel ပေါ့နော်ကျွန်တော်ဒါဒီမီတာနမူနာ
နမူနာဒါလေးကိုရိုက်လိုက်မယ်ပေါ့ရိုက်ထားတဲ့ပုံလေးပါပါတယ်ပေါ့နော်ဒါကျွန်တော်တို့တေချာရိုက်ပေးထားပါတယ်ကျွန်တော်ဒီဖုန်းကနော်50 megapixel နဲ့ရိုက်ထားတဲ့ပုံပါကင်မရာရုပ်ထွက်ရည်သွေးမစိုးပါဘူးselfie ကတော့ကျွန်တော်8 megapixel selfie camera ပဲပါတာဖြစ်တယ်ဒါပေမဲ့လည်း Oppo တို့ Realme တို့ဒီ Vivo တို့ရဲ့ထုံးစံတိုင်းကျွန်တော် skin tone တွေကိုလှအောင်ပြင်တာကတော့အခြားဖုန်းတွေထက်တာတယ်ပေါ့နော်ဒီမဲ့ smooth ဖွင့်လိုက်လားsmooth ဖွင့်လိုက်ပြီးဟေးဆိုရင်ကျွန်တော်မျက်နှာကြီးကိုပိုချောပေးမှာတော့เนาะဒီ brightness တွေအကုန်ပေါ့เนาะစိတ်ကြိုက်တာကျွန်တော်တို့ပြင်လို့ရတယ်ပေါ့เนาะဒီ skin tone ကိုဒီ8 megapixel selfie camera ဆိုပြီးမဲ့လည်းပုံရိပ်လှလှလေးတွေတော့ကျွန်တော်တို့ရိုက်လို့ရတာတွေ့ပါတယ်ပေါ့เนาะဒီ Realme C25Y လေးနဲ့ရိုက်ထားတဲ့ပုံတွေကိုကျွန်တော်တို့ဒီမှာကြည့်လိုက်ပါကျွန်တော်တို့များများဒါ macro မှုရိုက်ထားတာတွေနောက်ဒီကျွန်တော်တို့ portrait မှုတွေနောက်သူ့မှာပါတယ်ပေါ့နော်ခုနမပြောခဲ့ရအောင်ဆိုရင်ကျွန်တော်ဒီမဲ့မိုးထဲမှာပါတဲ့ Night Pro ကိုဖွင့်ပြီးရိုက်ထားတဲ့ပုံရိပ်လေးတွေကိုကျွန်တော်ရိုက်ပြီးထားပါတယ်ဆိုင်ထဲမှာဒါ Night Pro မှုရိုက်ထားတာနှစ်ပုံရိုက်ထားတယ်ပေါ့နော်ကျွန်တော်ဆိုင်အပြင်ကနေရိုက်ထားတယ်ဆိုင်ထဲကိုရိုက်ပြထားတယ်ပြီးရင်ဒီကျွန်တော်ဒီ portrait မှုတို့50 megapixel တို့ကိုကျွန်တော်တို့ဆန်းထားတဲ့ပုံရိပ်လေးတွေကိုကြည့်လိုက်ပါဒါကတော့ကျွန်တော်တို့Realme C25Y လေးကိုစမ်းတက်ခဲ့တာအကုန်ပဲပေါ့နော်အကုန်လုံးကျွန်တော်တို့စမ်းတက်ခဲ့တော့နှိမ့်ချုံအနေနဲ့ပြောရရင်လောလောဆယ်မှာကျွန်တော်တို့2000 cashback promotion ပေးနေတယ်2,600ဖြစ်ပြီပေါ့နော်2,500ပို့တော့ဆိုတော့ဘယ်လိုအနေထားမှာတန်လဲဆိုတော့ game ဆော့ဖို့ရှာနေတယ်global version နဲ့ဖြစ်ရမယ် game ဆော့လို့အဆင်ပြေလောက်တဲ့ဖုန်းဆိုရင် 5G mobile ကြီးတော်တော်အတွက်သုံးရတာအဆင်ပြေတဲ့ဖုန်းတစ်လုံးဖြစ်တယ်ကင်မရာလည်းကျွန်တော်တို့ megapixel များများကိန်းကနေနေကြီးတဲ့50 megapixel တော့တက်ပေးထားတယ်အဓိကပြောရချင်တာကတော့သူ့ရဲ့ performance ကသူ့ရဲ့ SoC T718 ကမစိုးဘူးဆိုတဲ့အနေအထားမှာရှိတယ်အဲ့တော့2သိန်းခွဲ2,600ဝန်းကျင်မှာလာဂိမ်းဆော့ဖို့ဖုန်းတစ်လုံးရှာနေတဲ့ batch ကြီး mobile ကြီးကနေဆော့တဲ့သူဆိုရင်နောက်ထပ်ရွေးချယ်စရာအနေနဲ့ C25Y လေးရှိသေးတယ်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာပဲနှိပ်ချုပ်ပါတယ်အားလုံး stay safe stay strong ပါ